الحمد لله نحمده ونستعينه ونستغفره ونؤمن به ونتوكل عليه ونعوذ بالله من شرور أنفسنا ومن سيئات أعمالنا من يهده الله فلا مضل له ومن يضلله فلا هادي له وأشهد أن لا إله إلا الله وحده لا شريك له وأشهد أن سيدنا وحبيبنا وسندنا ومولانا محمدا عبده ورسوله صلى الله عليه وعلى آله وبارك وسلم تسليما كثيرا كثيرا أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم إنا نحن نزلنا الذكر وإنا له لحافظون وقال رسول الله صلى الله عليه وسلم خيركم من تعلم القرآن وعلمه صدق الله مولانا العظيم وصدق رسوله النبي الكريم ونحن على ذلك من الشاهدين والشاكرين والحمد لله رب العالمين نزادت تادنا ميسوي تادنا نينو ميا أمي ما ميا كميا اللاو شميا كا دنيا لوكا ما လူသားကိုအရာနှစ်ခုနဲ့ပေါင်းဆက်ပြီးတော့ခံစင်းထားတယ်ပထမအရာကတော့လူရဲ့ခန္ဓာကိုယ်ဖြစ်တယ်ဒုတိယအရာရူဟုလို့ခေါ်တဲ့ဝိညာဉ်ဖြစ်တယ်ခန္ဓာကိုယ်နဲ့ဝိညာဉ်နဲ့ဒွန်တွဲပြီးတော့အလောင်းရှင်မြတ်ကဒုနီယာလောကမှာလူသားကိုဖန်ဆင်းလိုက်အဲ့ဒီအရာနှစ်ခုစလုံးဒွန်တွဲသမျှရှိနေသမျှကာလပတ်လုံးလူကိုလူတွေကတံပိုးလဲထားကြတယ်လေးလဲလေးစားကြတယ်ဂုံပေးကြတယ်နေရာပေးကြအဲ့ဒီခန္ဓာကိုယ်တွေကနေပြီးတော့ရူဝိညာဉ်ထွက်သွားပြီဆိုတာ ਨੇ ပထမအဦးဆုံးအဲ့ဒီလူရဲ့ပင်ကိုနာမည်နဲ့မခေါ်ကြတော့ဝိညာဉ်ထွက်သွားတဲ့လူကိုဟာဂျီယူဆုဖ်ဆာဘ်ဟာဂျီဒါဝုဒ်ဆာဘ်အဲ့ဒီလူမခေါ်တော့ဘူးဝိညာဉ်ထွက်သွားတာ ਨੇ အဲ့ဒီလူကိုပထမအဦးဆုံးမယက်လို့ခေါ်တယ်ဂျနာဇာလို့ခေါ်တယ်ပလီထဲမှာဂျနာဇာရောက်ပြီလားလို့မေးကြတယ်ဟာဂျီယူဆုဖ်ဆာဘ်ရောက်ပြီလားလို့မမေးတော့အဲ့တော့ခန္ဓာကိုယ်ကနေပြီးတော့ဝိညာဉ်ထွက်သွားတာ ਨੇ လူရဲ့ပထမအဦးဆုံးပျောက်သွားတဲ့အရာကတော့နာမည်ဖြစ်တယ်ဘယ်သူမှပလီထဲကိုဟာဂျီဆာဘ်ရောက်ပြီလားမော်လီဆာဘ်ရောက်ပြီလားဟာဖစ်ဆာဘ်ရောက်ပြီလားမူတီဆာဘ်ရောက်ပြီလားအဲ့လိုမမေးတော့ဘူးဂျနာဇာရောက်ပြီလားလို့ပဲမေးကြအဲ့တော့ခန္ဓာကိုယ်နဲ့ဝိညာဉ်နဲ့ဒွန်တွဲပြီးတော့အလောင်းရှင်မြတ်ကဒုနီယာလောကကိုဆေလွတ်လိုက်အလောင်းရှင်မြတ်ကအဲ့ဒီအရာနှစ်ခုကိုဖန်ဆင်းတာခန္ဓာကိုယ်တော့မြေကြီးနဲ့ဖန်ဆင်းတယ်ခန္ဓာကိုယ်မြေကြီးနဲ့ဖန်ဆင်းပြီးတော့ဒီခန္ဓာကိုယ်ကြီးဖွံ့ဖြိုးဖို့တိုးတက်ဖို့တာယာဖို့တင့်တယ်ဖို့လှပဖို့အတွက်အလောင်းရှင်မြတ်ကမြေကြီးနဲ့ဖန်ဆင်းထားတဲ့ဒီခန္ဓာကိုယ်အတွက်မြေကြီးတွေကနေပြီးတော့အစာအသောက်တွေကိုအလောင်းရှင်မြတ်ကလူသားတွေအတွက်ထုတ်ပေးတယ်ဆန်စပါးတွေကောက်ပဲသီးနှံနေဟင်းဒီဟင်းရွက်ဒီတတိဝလန်နေလူသားတွေစားတောက်ဖို့အတွက်အလောင်းရှင်မြတ်ကမြေကြီးတွေကနေပြီးတော့
ထွက်ပေါ်စေတယ်ဖန်ဆင်းစေတယ်အဲ့ဒီမြေကြီးတွေကထွက်တဲ့အရာတွေကိုအဲ့ဒီလူသားကစားပြီးတော့ခန္ဓာကိုယ်ကြီးလှပတယ်လှပအောင်တင့်တယ်အောင်ตายအောင်လူတွေလောက်ကြခန္ဓာကိုယ်နည်းနည်းလေးကျသွားပြီခန္ဓာကိုယ်နည်းနည်းလေးပိန်သွားပြီခန္ဓာကိုယ်နည်းနည်းလေးအပြောင်းလဲဖြစ်သွားတာနဲ့လူထဲမှာတောကဝင်လာတယ်ငါဘာကြောင့်ပိန်သွားရတာလဲငါဘာကြောင့်ခန္ဓာကိုယ်ကျသွားရတာလဲငါအစာအတော့တွေဘာတွေများလိုအပ်ချက်ရှိတယ်ဘယ်အဟာရဓာတ်တွေကလိုအပ်နေလဲအဲ့ဓာတွေအားလုံးကိုကျွန်တော်တို့ကစုံစမ်းပြီးလေ့လာပြီးကျွန်တော်တို့ရဲ့ခန္ဓာကိုယ်ตายဖို့အတွက်လှပဖို့အတွက်တင့်တယ်ဖို့အတွက်ကျွန်တော်တို့ပြန်ပြီးတော့အစာအတော့တွေနဲ့ကျွန်တော်တို့ပြန်ပြီးတော့မုံမှန်ကြတယ်ပြင်ဆင်ကြတိုးတက်အောင်ပြုလုပ်ကြခန္ဓာကိုယ်ကြီးကျသွားပြီဆိုရင်ဘယ်သူမှမနှစ်သက်ကြဘူး။တနေ့ဟဇရတ်မောလနာရှက်ဗလီဖာနမီရာဟ်မတ်တุลလာဟ်အလိုင်ရဲ့ခန်ကာကိုတပည့်တယောက်ရောက်လာတယ်။ရောက်လာပြီးတော့ဆရာကြီးကိုဝင်လာပြီးသူကဆလမ်ပေးတယ်။အစ္စလာမုအလัยကုမ်ပြီးတဲ့နောက်ပိုင်းဆရာကြီးကိုသူကြည့်ပြီးတော့ဆရာတဲ့ဆရာကိုကျွန်တော်ကြည့်တာဒီတစ်ခေါက်ကပထမတစ်ခေါက်နဲ့မတူတော့ဘူးခန္ဓာကိုယ်ကနည်းနည်းပိန်သွားတယ်ခန္ဓာကိုယ်ကနည်းနည်းကျသွားတယ်နည်းနည်းဦးစားတာလေးပေါက်သွားတယ်ဆိုပြီးတော့အဲ့ဒီတပည့်ကအဲ့ဒီတပည့်ကပြောတော့ဆရာကြီးကတော်တော်စိတ်ဆိုးသွားတယ်စိတ်ဆိုးပြီးတော့အဲ့ဒီတပည့်ကိုပြောတယ်မင်းငါရဲ့ခန္ဓာကနေပြီးတော့ငါရဲ့ဒီနေရာနေမင်းထွက်သွားတပည့်ကပြန်တောင်းပန်တယ်ဆရာကျွန်တော်မသိလို့ပြောလိုက်တာပါမဖလုတ်ပါအဲ့တော့ဆရာကြီးကအမိန့်ရှိတယ်မင်းအပြင်ကိုပြန်ထွက်သွားမင်းရဲ့ပထမစကားကြောင့်ငါတော်စိတ်ထိကြိုက်သွားတယ်ငါတော်စိတ်တက်ကြသွားစကားပြောတဲ့အခါမှာကိုယ်စကားကြောင့်အရှိရလူစိတ်တက်ကြစီမဲ့စကားယောဂါတဲ့ရဲ့စိတ်တက်ကြစီမဲ့စကားမပြောမိဖို့အတွက်သာသနာကလည်းလူမမာမေးမြန်းတဲ့အခါမှာတုံတင်ထားတာတွေမှားချထားတာတွေစုံမထားတာတွေရှိတယ်အဲ့တော့ဆရာကြီးကပြောတယ်မင်းစကားကြောင့်ငါတော်စိတ်တက်ကြသွားတယ်မင်းအပြင်ပြန်ထွက်သွားထွက်ပြီးတဲ့နောက်ပိုင်းမင်းပြန်ဝင်လာဝင်လာပြီးတော့မင်းပြန်ပြီးတော့ဆလမ်ပေးပေးပြီးတော့ဆရာကိုမင်းကငါ့ကိုဘာပြောရမလဲဆိုတော့ဟာဆရာကြီးဝလာတယ်လှလာတယ်ဖွင့်မျိုးလာတယ်တိုးတက်လာတယ်ကြီးလို့ကောင်းလာတယ်ဆိုမင်းမင်းပြန်ပြောတယ်အဲ့ဒီတပည့်ကပြန်ထွက်သွားတယ်ပြန်ဝင်တယ်ဆလမ်ပေးတယ်ဟာဆရာလှလာတယ်ကြည့်လို့ကောင်းလာတယ်တိုးတက်လာတယ်ဖွင့်မျိုးလာတယ်အရင်နဲ့မတူတော့ဘူးဆိုပြီးတော့တပည့်ကပြန်ပြောတဲ့အခါကျတော့မှဆရာကြီးကသူ့ကိုအနားမှာပေးထိုင်အဲ့တော့လူဟာမိမိရဲ့ခန္ဓာကိုယ်ကျသွားရင်မိမိရဲ့ခန္ဓာကိုယ်ပိန်သွားရင်လူကတောကဖြစ်လာဒီ body ဘာဖြစ်လို့ကျသွားရတာလဲဒီဘာဖြစ်လို့ပိန်သွားရတာလဲအဲ့ဒီတောကပိုက်ပြီးတော့သူဆရာဝင်နဲ့ဆွေးနွေးတယ်အားသေးတွေတောက်တယ်ဒီခန္ဓာကိုယ်ကြီးဖွံ့ဖြိုးဖို့အတွက်ဒါတွေသူလှုပ်လာတယ်အဲ့တော့ဒီခန္ဓာကိုယ်ကြီးဖွံ့ဖြိုးဖို့အတွက်အလောင်းရှင်မြတ်ကတစ်ဖက်ကနေပြီးတော့စားစရာတောက်စရာတွေအစာရေစာတွေမြေကြီးတွေကနေပြီးတော့မြေကြီးနဲ့ဖန်ဆင်းထားတဲ့ခန္ဓာကိုယ်အတွက်မြေကြီးတွေကနေပြီးတော့အလောင်းရှင်မြတ်ကထုတ်ပေးထားတယ်။ဒါကိုစားပြီးတော့လူကသွာလာနေကြတယ်လှပနေကြတယ်တင့်တယ်နေကြတချို့ခန္ဓာကိုယ်အတွက်ဘလောက်တောင်ကျူးပန်းလဲဆိုရင်ခန္ဓာကိုယ်ကြီးကြီးထွားအောင်လက်မောင်းနဲ့စုံနေကြီးအောင်လုပ်တယ်လုပ်ပြီးတဲ့နောက်ပိုင်းမှာအဲ့ဒီလက်မောင်းနဲ့ကြီးသွားတဲ့ဟာမကျသွားဘူးအတွက်သူနေတိုင်းလေးချိန်ခံပြန်လောက်อ่ะအဲ့ဒီဟာကြီးအစဉ်ပြေနေဖို့အတွက်အမြဲသူ့ရှိမှရှိနေဖို့အတွက်သူသားနဲ့ပတ်သက်ပြီးအချိန်ပေးပြီးတော့ကြိုးပမ်းနေရအဲ့တော့ကျွန်တော်တို့ခန္ဓာကိုယ်အတွက်ကျွန်တော်တို့ကြိုးပမ်းနေခန္ဓာကိုယ်ရဲ့အစာအစာတွေကိုအလောင်းရှင်မြတ်ကမြေကြီးတွေကနေပြီးတော့ထုတ်ပေးတယ်ထုတ်ပေးပြီးတော့ကျွန်တော်တို့ခန္ဓာကိုယ်ကြီးကိုတိုးတက်အောင်လုပ်တယ်အဲ့ဒီလိုပဲအလောင်းရှင်မြတ်ကဒုနီယာလောကထဲမှာလူသားအတွက်ခန္ဓာကိုယ်နဲ့အတူတူနောက်အရာတစ်ခုဖြန့်ဆင်းထားတယ်။
အဲ့ဒီအရာကရုဟုလို့ခေါ်တဲ့ဝိညာဉ်ဖြစ်မြေကြီးနဲ့ဖန်ဆင်းထားတဲ့ခန္ဓာကိုယ်သေသွားတဲ့အခါဆုံးသွားတဲ့အခါကွယ်လွန်သွားတဲ့အခါမှာအဲ့ဒီလူမြေကြီးထဲကိုပြန်ပြီးတော့လွှဲအပ်လိုက်ရတယ်ဟာဝါလာလှုပ်လိုက်ရသူ့မြေကြီးထဲမှာပဲမြှောက်လိုက်ရတယ်ဘာလို့မြေကြီးနဲ့ဖန်ဆင်းထားတဲ့ခန္ဓာကိုယ်နောက်တစ်ခုကရုဟုလို့ခေါ်တဲ့ဝိညာဉ်အဲ့ဒီဝိညာဉ်ဟာမိုးပေါ်ကလာတာမိုးပေါ်ကနေလာတဲ့ဝိညာဉ်ကလူတည်သွားတဲ့အခါမှာအဲ့ဒီမိုးပေါ်ကိုဖရစ်တာကောင်းငင်တမန်တွေကပြန်ပြီးတော့ခေါ်ဆောင်သွားတယ်ယူဆောင်သွားတယ်ပညာရှင်တွေတင်ပြတယ်ထွက်သွားတဲ့ခန္ဓာကိုယ်ရဲ့ဝိညာဉ်မိုးကောင်းမင်မိုးကောင်းငင်ပေါ်တက်သွားတဲ့အရှိန်သူ့ရဲ့မျက်နှုံးဟာဘလောက်တောင်ရှိလဲဆိုရင်လူရဲ့အတွေးခေါ်ထက်လူရဲ့စဉ်းစားငန်းထက်ပို့ပြီးတော့မြန်နေဆိုပြီးတော့ပညာရှင်တွေကတင်ပြဥပမာလူတစ်ယောက်ကရန်ကုန်မှာထိုင်ပြီးတော့တစ်ချက်စဉ်းစားလိုက်တဲ့အမေရိကန်ကိုစဉ်းစားလိုက်တယ်စဉ်းစားတာနဲ့သူ့ရဲ့အုံနောက်ထဲမှာသူ့ရဲ့မျက်လုံးရှိမှာအမေရိကန်နိုင်ငံကြီးရောက်လာတယ်အင်္ဂလန်ကိုစဉ်းစားလိုက်တယ်အင်္ဂလန်နိုင်ငံရောက်လာသူ့ရဲ့အတွေးခေါ်လောက်တာတဲ့အဲ့ဒီအရာဟာစဉ်းစားလိုက်တာနဲ့အဲ့ဒီအရာသူ့ရဲ့အရှိကိုရောက်လာသလိုဘလို့မြန်မြန်ဆန်ဆန်ရောက်လာတယ်ဖတ်သွားတဲ့ရုဝိညာဉ်သည်အလောင်းရှင်မြတ်ရဲ့ထံတော်ပေါ့လှင့်လှင့်မြန်မြန်နဲ့သူနေရမယ့်နေရာကိုဖရစ်စတာတွေကအလွန်တန်မှလှင့်လှင့်မြန်မြန်နဲ့ယူဆောင်သွားတယ်အဲ့ဒါကြောင့်တေဆုံးသွားတဲ့လူကမဇက်ကနေပြီးတော့ဝိညာဉ်ထွက်သွားတယ်အဲ့ဒီထွက်သွားတဲ့ဝိညာဉ်ကိုတေဆုံးသွားတဲ့လူကမျက်လုံးလေးဖွင့်ပြီးတော့သူသွားနေတဲ့ဝိညာဉ်ကိုကြည့်ရသားလေးသူဟာအနေထားနဲ့သူကတေဆုံးသွားတက်ကြတယ်အဲ့ဒါကြောင့်ရှရီယတ်တရားတော်ကတေသွားတဲ့လူမြန်မြန်လေးပဲအသက်ထွက်သွားတာနဲ့တပြိုင်နက်တည်းသူ့ရဲ့မျက်လုံးကိုပိတ်ပေးရမယ်ထွက်သွားတဲ့ဟနေတဲ့ပါဇက်ကိုဝိညာဉ်ထွက်သွားတဲ့ဟနေတဲ့ပါဇက်ကိုအမြန်လေးစီးပေးလိုက်ရမယ်အမြန်လေးပိတ်ပေးလိုက်ရမယ်အဲ့ဒါမှလာကြည့်တဲ့လူတွေကလာရှ်လို့ခေါ်တဲ့ယုတ်ကလတ်ကိုလာကြည့်တဲ့လူတွေကစိတ်ချမ်းသာမယ်အဲ့ဒီလိုမှမဟုတ်ပဲနဲ့သေးသွားတဲ့လူကိုလှုပ်ပေးရမယ့်ကိစ္စတွေမလှုပ်ပေးဘဲနဲ့မလှုပ်ရမယ့်ကိစ္စတွေမှာအချိန်ပေးနေတဲ့အခါမှာသေဆုံးတဲ့လူကမျက်လုံးကြီးဖွင့်ပြီးပါဇက်ကြီးဟားပြီးတော့ချီနေတဲ့အခါလာကြည့်တဲ့လူတွေကစိတ်မချမ်းမသာဖြစ်မယ်တေပန်းလှမှာမဟုတ်ဘူးလူကရှင်နေတဲ့အခါမှာလဲလှပတင့်တယ်ဖို့လိုအပ်တယ်လို့သေသွားတဲ့အခါမှာလဲလှပဖို့လိုအပ်တယ်အဲ့ဒါကြောင့်ရှရီယတ်ကမွေးတဲ့အချိန်မှာလဲမွေးခြင်းတလို့မွေးလို့မရတလို့တည်တဲ့အချိန်မှာလဲတည်ခြင်းတလို့တည်လို့မရဘူးအဲ့ဒီအတွက်ရှရီယတ်ကနေပြီးတော့မွေးတဲ့အခါမှာလဲစီကံနေတတ်မှတ်ထားတယ်ပါဠိမတ်လို့ခေါ်တဲ့ညွန်ကြားချက်တွေသင်ပြထားတယ်အဲ့ဒီလိုပဲတည်တဲ့အခါကြလို့ရှင်လဲပါဠိမတ်တည်ညွန်ကြားချက်တွေသင်ပြထားတယ်အဲ့တော့လူရဲ့ခန္ဓာကိုယ်ထဲမှာဝိညာဉ်အလောင်းရှင်မြတ်ကတွန်တွဲပြီးတော့ဖန်ဆင်းလိုက်တာအခုနခန္ဓာကိုယ်ရဲ့အစာအစာကိုအဟာရကိုသူ့ရဲ့ခန္ဓာကိုယ်ဖွံ့ဖြိုးတိုးတက်မဲ့အရာတွေအားလုံးကိုအလောင်းရှင်မြတ်ကမြေကြီးထဲကနေပြီးတော့ဖန်ဆင်းတယ်မြေကြီးရဲ့လူရဲ့ခန္ဓာကိုယ်ရဲ့အစာအစာမြေကြီးထဲကနေဖန်ဆင်းတယ်မြေကြီးထဲကနေထုတ်ပြီးအဲ့ဒါကြီးစားပြီးတော့လူကရှင်တန်နေတယ်သွာလာနေတယ်လှုပ်ရှားနေတယ်ပြောဆိုနေတယ်ထိုင်နေတယ်ထနေတယ်နမတ်ဖတ်နေတယ်ဝတ်ပြုနေတယ်အဲ့ဒီလိုပဲဒီခန္ဓာကိုယ်ကြီးနဲ့အတူတကွရှိရဲ့ဝိညာဉ်အဲ့ဒီဝိညာဉ်ရဲ့အစာအစာကိုလဲဒီစာလို့ခေါ်တဲ့အစာအစာကိုလဲအလောင်းရှင်မြတ်ကမိုးကောင်းငင်ပေါ်ကနေပြီးတော့အလောင်းရှင်မြတ်ကချပေးတော်မူချပေးထားရုဝိညာဉ်ကဘယ်ရလာလဲမိုးဘဝလာတည်သွားရင်ဘယ်ကိုသွားလဲမိုးဘဝကိုသွားတာကိုဝင်ဆောင်အမျိုးသမီးကမိခင်က4လ5လ4လရောက်လာတဲ့အခါဆရာဝင်သွားပြတယ်အူကြီးသွားပြတယ်ဆရာဝင်ကစမ်းပြီးတော့အားလုံးတော့အချိန်နေကောင်းတယ်ဒါပေမဲ့ကလေးထဲမှာအသက်တော့မဝင်သေးဘူးနောက်2ရက်3ရက်ချိန်လိုက်တဲ့ချိန်ပြီးတဲ့အခါမှာသွားပြီးပြန်ပြတော့ဆရာဝန်ကစမ်းပြီးတော့ဟာအသက်ဝင်သွားပြီဒီကလေးရဲ့ခန္ဓာကိုယ်ထဲမှာအသက်ဝင်လာတာ
เสียวินแล้วไม่ตีไล่ผู้อภีแล้วไม่ตีไล่ผู้อมีแล้วไม่ตีไล่ผู้ดาดาแล้วไม่ตีไล่ผู้ดาดีแล้วไม่ตีไล่ผู้นานาแล้วไม่ตีไล่ผู้นานีแล้วไม่ตีไล่ผู้โมโบอ่ะนี่อัลเลาะห์ရှင်เนี่ยฮะมิมี่เนี่ยกุดรัตตนเนี่ยไอ้ผู้วินเนี่ยอมูทมี่เนี่ยไผ่แท้มาชื่อเนี่ยคลีแท้มาอัลเลาะห์ရှင်เนี่ยก็วิญญาณโถ่ไปไล่ขานาโกด้วยหละปาผู้ด้วยขานาโกนี่ตายาผู้ด้วยอสาตอดเนี่ยอัลเลาะห์ရှင်เนี่ยก็มีจีเนี่ยเนี่ยผันซินดโลที่รู้วิญญาณตายามารู้วิญญาณหละปาผู้ตายาผู้ชินตันนี่ผู้รู้วิญญาณลั้นซ้านนี่ผู้อั่วแลอัลเลาะห์ရှင်เนี่ยก็ไอ้รู้วิญญาณด้วยกิซาอสาอตอกก็เลยอัลเลาะห์ရှင်เนี่ยก็ฉะไปดาขานาโกရဲ့อสาอตอกကိုမြေကြီးတွေကထုတ်တယ်ဘာဖြစ်လို့လဲမြေကြီးเนี่ยဖန်ဆင်းတယ်รู้วิญญาณကမိုးဘဝလာတယ်အဲ့ဒါကြောင့်อัลเลาะห์ရှင်เนี่ยကအဲ့ဒီรู้วิญญาณกิซาလို့ခေါ်တဲ့อสาอตอกကိုอัลเลาะห์ရှင်เนี่ยကမိုးဘဝနေပြီးတော့ฉะไปတယ်အဲ့ဒီฉะไปလိုက်တဲ့อสาอสากิซาอสาอสาကဘာလဲဆိုရင်ကျမ်းတော်များกุรอานဖြစ်กุรอานဟာรู้วิญญาณရဲ့အစာအစာဖြစ်တယ်ရုဝိညာဉ်ရဲ့ဒီစာဖြစ်တယ်အစာတောက်ဖြစ်တယ်အဲ့ဒီကုရ်အာန်ကိုရုဝိညာဉ်နဲ့ဒွန်တွဲပြီးတော့ထားမယ်ခန္ဓာကိုယ်ကြီးကျသွားတဲ့အခါမှာတောကဖြစ်တယ်လို့ရုဝိညာဉ်မရှင်လန်းတော့ဘူးမตายရတော့ဘူးမဖွင့်ပြိုးတော့ဘူးဆိုရင်လေတောကပတ်ရမယ်ငါသူ့ရဲ့အစာအတောက်သူ့ရဲ့အစာအစာဘာတွေလိုအပ်နေလဲကုရ်အာန်နဲ့ငါဘလောက်ဝေးနေပြီလဲกุรอานရဲ့အစာအစာနဲ့ရုနဲ့ဝေးနေတဲ့အခါကြလို့ရှိရင်ရုဝိညာဉ်ဟာကျမ်းမာကြီးချိုးတက်လာတယ်ကျမ်းမာကြီးချိုးတက်လာတဲ့လက္ခဏာကအဲ့ဒီရုဝိညာဉ်ကအလ္လာဟ်ရှင်မြတ်ရဲ့အမိန့်ကိုမနာခံညင်တော့အလ္လာဟ်ရှင်မြတ်ရဲ့အမိန့်ကိုနာခံမှုအတွက်အဘာဒတ်လုပ်ဖို့အတွက်အဲ့ဒီလူသားဟာပြီးကြီးလာတယ်ထိုင်းမှိုင်းလာတယ်အဲ့ဒီအတွက်အစင်သိမဖြစ်တော့ရုဝိညာဉ်ရဲ့အစာအစာကိုကုရ်အာန်ကိုကျွေးပြီးတော့ရုဝိညာဉ်ကိုတာယာအောင်လမ်းဆန်းအောင်လှုပ်ထားတဲ့ပုံကိုယ်တွေကအလောင်းရှင်မြတ်ရဲ့အမိန့်ကိုနာခံဖို့အတွက်အလောင်းရှင်မြတ်ရဲ့အမိန့်ကိုလိုက်နာဖို့အတွက်အလောင်းရှင်မြတ်ရဲ့အမိန့်ကိုကျင့်သုံးဖို့အတွက်တို့တွေကပေါ့ပေါ့ပါပါနဲ့လစ်လစ်ကလေးရှိနမတ်ချိန်ရောက်လာတဲ့နမတ်ဖတ်ဖို့အဆင်သင့်ဖြစ်သွားတယ်ရိုဇာချိန်ရောက်လာတဲ့ရိုဇာထားဖို့အဆင်သင့်ဖြစ်သွားတယ်ဇကာတ်အချိန်ရောက်လာတဲ့ဟိုဝါဒီယာဘာဟာနာမပြတော့ဘူးဇကာတ်ကိုပေးဖို့အစဉ်သေးဖြစ်သွားတယ်မိမိပေါ်မှာဟတ်တာမွန်ရှိလာတယ်ဟိုဝါဒီယာရှောက်မပြောတော့ဘူးဟတ်အတွက်အစဉ်သေးဖြစ်သွားတယ်အဲ့တော့ခါနာရုဝိညာဉ်လို့ခေါ်တဲ့အရာကကုရ်အာန်ရဲ့အစာကျွေးထားတဲ့အခါကြလို့ရှိရင်အဲ့ဒီရုဝိညာဉ်ကြီးဟာတာယာနေမယ်ဖွင့်ပြိုးနေမယ်တိုးတက်နေမယ်အဲ့ဒီဖွင့်ပြိုးတိုးတက်တဲ့လက္ခဏာကပါလေလူဟာအလောင်းရှင်မြတ်ရဲ့အမိန်ကိုတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ရဲ့နီးစနစ်နဲ့အညီလိုက်နာနိုင်တဲ့အရေးချင်းနဲ့သူ့မှာဝင်လာတယ်။အဲ့ဒါတွေနည်းနည်းယော့သွားတာနဲ့သူသိသွားတယ်ငါခန္ဓာရုပ်ဝိညာဉ်ရဲ့ဝိညာဉ်ရဲ့အစားအစာငါနဲ့ကုရ်အာန်နဲ့အဆက်အသွယ်ပြတ်နေပြီ။ကုရ်အာန်ပေါ်မှာငါလိုက်နာမှုပြတ်ပြဲနေပြီ။ကုရ်အာန်ကိုချပေးလိုက်တာငါတို့ရဲ့ရုပ်ဝိညာဉ်တာယာဖို့အတွက်ကုရ်အာန်ကိုချပေးလိုက်တာငါတို့ရုဝိညာဉ်ကြီးရှင်လန်းဖို့အတွက်ကုရ်အာန်ကိုချပေးလိုက်တာငါတို့ရဲ့ဘဝရဲ့လမ်းပြအနေနဲ့ကျမ်းတော်မြတ်ကုရ်အာန်ကိုအလောင်းရှင်မြတ်ကချပေးတာငါဒီကုရ်အာန်နဲ့ဘလောက်ဝေးနေလို့လဲငါဝိညာဉ်ကမตายရတာအလာရဲ့အမိန့်နေနာခံဖို့အတွက်အစင်သိမဖြစ်လာတာဆိုတော့တောကကျွန်တော်တို့ပိုက်ရကျွန်တော်တို့ရဲ့ခန္ဓာကိုယ်ရဲ့တောကကျွန်တော်တို့ပိုက်တယ်လို့ကျွန်တော်တို့ရဲ့ဝိညာဉ်ရဲ့ရှင်လန်းဖို့ตายาဖို့အလောင်းရှင်မြတ်ရဲ့အမိန့်ကိုနာခံဖို့အတွက်ကျွန်တော်တို့သောကပိုက်ရမှာဖြစ်တယ်အဲ့တော့ခန္ဓာကိုယ်အတွက်အလောင်းရှင်မြတ်ကမြေကြီးတွေကနေအစာအစာထုတ်ပေးတယ်ရုဝိညာဉ်အတွက်အစာအစာကိုမိုးပေါ်ကနေအလောင်းရှင်မြတ်ကချပေးမိုးပေါ်မှာခန္ဓာကိုယ်ကမြေကြီးနဲ့ဖန်ဆင်းပြီးတော့အလာရဲ့အဲ့ဒီလိုရွေးချယ်ထားတဲ့ဘန္တာလည်းရှိတယ်နဗီလည်းရှိတယ်အဲ့ဒီပုံကမိုးပေါ်ရောက်သွားခန္ဓာကိုယ်ကတော့မြေကြီးနဲ့ဖန်ဆင်းထားတာအခုလက်ရှိသူကမိုးပေါ်မှာနေနေရတယ်အလမိတ်နဲ့ဟဇရတ်အီဆာအလัยဆလာတူဝဆလာဟဇရတ်အီဆာအလัยဆလာတူဝဆလာမ်ကိုအလောင်းရှင်မြတ်ကမိုးကောင်းငင်ပေါ်ကိုခေါ်လိုက်တော့ခန္ဓာကိုယ်ကတော့မြေကြီးနဲ့ဖန်ဆင်းထားတယ်မိုးပေါ်ကိုရောက်သွားတော့သူကဘာအစာစားလဲ
မြေကြီးတွေကထွက်တဲ့အစာတော့မိုးပေါ်မှာရှိတဲ့အတွက်စားဘူးဆိုတာမဖြစ်နိုင်တဲ့ကိစ္စဖြစ်တယ်။အဲဒါကြောင့်သူဘာစားလဲ။ပညာရှင်တွေတင်ပြတယ်။မိုးပေါ်မှာရှိတဲ့မခလုတ်တွေဘာစားလဲ။အဲဒီအစာကိုဟာဇရတ်အီဆာအလัยဆလာတူဆလမ်ကလည်းစားတယ်။ဟာဇရတ်အီဆာအလัยဆလာတူဆလမ်ကဖရစ်တာတွေဘာစားလဲ။ကောင်းငင်တမန်တွေအဲဒီအစာစားဟာဇရတ်အီဆာလည်းစားဖရစ်တာတွေရဲ့အစာစားဘာလဲ။အလောက်ရှင်မြတ်ကတက်စဘီဘာဝနာစီးခြင်းဇစ်ကရလုတ်ခြင်းအလောက်ရှင်မြတ်ကချီးမွမ်းထောပနာပြုခြင်းဖရစ်တာတွေကဆုဘာနလာဖတ်လိုက်မယ်အလ်ဟမ်ဒူလလာဖတ်လိုက်မယ်အလ္လာရဲ့ဇစ်ကရလုတ်လိုက်ရင်တို့ရဲ့ဝင်းနေဝသွားတယ်တို့ရဲ့လေပတ်မှုတွေထဲမှာအသက်တွေဝင်လာတဲ့တို့ရဲ့လေပတ်မှုတွေလန်းဆန်းလာတယ်အဲ့လိုပဲဟာဇရတ်အီဆာလိုင်ဆလာတူဝဆလမ်ကလည်းခါနာကိုမြေကြီးနဲ့ဖန်ဆင်းထားတဲ့ခါနာကိုဖြစ်တော်ညာလဲပဲအလ္လာဟ်ရှင်မြတ်ကမိုးပေါ်ကိုခိုးပြီးတဲ့နောက်ပိုင်းမှာမိုးပေါ်မှာရှိတဲ့ဖရစ်စတာတွေရဲ့အစာအစာတွေဇစ်ကရ်နဲ့ဟာဇရတ်အီဆာအလัยဆလာတူဝဆလမ်ဟာမိုးပေါ်မှာရှင်သန်လျက်ရှိတယ်အဲ့တော့လူသားဟာကျမ်းတော်မြတ်ကုရ်အန်ဒီလူသားအတွေ့ရုဝိညာဉ်အစာဖြစ်တယ်အဲ့ဒီလိုပဲလူရဲ့ဘဝတစ်ခုလုံးကျက်ညွန်ကြားချက်ပေးမဲ့ကျမ်းဖြစ်တယ်အဲ့ဒီကျမ်းကိုချပေးတဲ့ရည်ရွယ်ချက်ကလည်းအဲ့ဒီလားဒါပဲဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ကကျမ်းတော်မြတ်ကုရ်အန်ကဟိုဘာထင်လဲဆိုတော့ကျမ်းတော်မြတ်ကုရ်အန်ဒီလူသိမဖတ်ရတာမယက်အိမ်မှာဖတ်ရတာတည်ဆုံးသွားတဲ့သူကိုဖတ်ပြီးတော့ဆဝါပို့ရတာမှန်ပါတယ်ဆဝါပို့လဲဆဝါကမုတ်ချရရှိပါတယ်ဒါပေမဲ့ဆဝါပို့ဖို့တခုတည်းရည်ရွယ်ချက်နဲ့အလောင်းရှင်မြတ်ကကျမ်းနဲ့မြတ်ကုရ်အန်ကိုချပေးတာမဟုတ်ဘူးကျွန်တော်တို့ဘဝတစ်ခုလုံးလိုက်နာဖို့အတွက်ကျင့်သုံးဖို့အတွက်အလောင်းရှင်မြတ်ကရုဝိညာဉ်ရဲ့ကစားအနေနဲ့အလောင်းရှင်မြတ်ကချပေးလိုက်ခြင်းဖြစ်တယ်အဲဒီကျမ်းတော်မြတ်ကုရ်အန်ကိုဘလူတွေကဘလူလိုက်နာပြီးတော့ဘလူမြင့်မားတဲ့အဆင့်တွေရောက်သွားလဲဘလူဘာတွေဖြစ်ကုန်လဲအစ္စလာမ်ရဲ့တမိုင်းကိုလေ့လာကြည့်သိရှိရတယ်။ဒုနီယာလောကမှာဟောအနှိမ့်ဆုံးမှာရှိတဲ့ပုံကိုယ်တွေအောက်ဆုံးမှာရှိတဲ့ပုံကိုယ်တွေကကျမ်းတော်မြတ်ကုရ်အန်ပေါ်မှာကျမ်းတော်မြတ်ကုရ်အန်ဝါလီဇင်ဒဂီပေါ့ကျမ်းတော်မြတ်ကုရ်အန်ရဲ့ဘဝကျမ်းတော်မြတ်ကုရ်အန်လာဘဝတစ်ခုတည်ထောင်လိုက်တဲ့အခါမှာတည်ထောင်လိုက်တဲ့အခါမှာကျမ်းတော်မြတ်ကုရ်အန်ရဲ့ဘဝအနေနဲ့ဘဝအနေနဲ့နေထိုင်လိုက်တဲ့အခါမှာဟိုးအောက်ဆုံးနဲ့နောက်ဆုံးမှာရှိတဲ့ပုံကူကပုံကူတွေကအမြင့်ဆုံးနဲ့အပေါ်ဆုံးကိုရောက်ရှိသွားတယ်။ဒါဘာဖြစ်လို့လဲ?ကျမ်းတော်မြတ်ကုရ်အန်နဲ့နှိစပ်မှုရှိတယ်။ကုရ်အန်နဲ့ဘလူသားနဲ့ဘလောက်နှိစပ်မလဲ။အဲ့ဒီလောက်ဒုနီယာလောကမှာအဲ့ဒီလူကအမြင့်ဆုံးမှာနေရမယ်။ကုရ်အန်နဲ့ဘလောက်ဝေးမလဲ။ဘဝကုရ်အန်နဲ့ဘလောက်ဝေးမလဲ။အဲ့ဒီသူကဒုနီယာရဲ့အနှိမ့်ဆုံးမှာနေရလိမ့်မယ်။အဲ့တော့သူတော်စင်များခင်ဗျာမိဘများခင်ဗျာညီကောင်မောင်နှမများခင်ဗျာအလောင်းရှင်မြတ်ကကျမ်းတော်မြတ်ကုရ်အန်ကိုချပေးပြီးတော့လူသားရဲ့ဘဝလမ်းညွန်မှုအနေနဲ့တင်ပြထားတာချပေးထားတာဒီကုရ်အန်ကိုကျွန်တော်တို့ဘဝတစ်ခုလုံးအတွက်လိုက်နာမယ်ဘလို့လိုက်နာမလဲဘလို့ကျင့်သုံးမလဲရုဝိညာဉ်ကိုကုရ်အန်ရဲ့အစာဘလို့ကျွေးမလဲခန္ဓာကိုယ်ရဲ့အစာကိုတော့ကျွန်တော်တို့ချက်ပြုတ်ပြီးတော့စားလိုက်တယ်ရုဝိညာဉ်ရဲ့အစာကုရ်အန်ကိုကျွန်တော်တို့ဘယ်လိုကျွေးမလဲပညာရှင်တွေတင်ပြတယ်ရုဝိညာဉ်ကိုကုရ်အန်ရဲ့အစာဘယ်လိုကျွေးမလဲဆိုရင်ကုရ်အန်ကျမ်းတော်မြတ်မှာလာတဲ့အမိန့်တွေကိုကျွန်တော်တို့လိုက်နာကုရ်အန်ကျမ်းတော်မြတ်မှာလာတဲ့ညွန်ကြားချက်တွေကိုကျွန်တော်တို့လိုက်နာကျင့်ဆောင်ရမယ့်အရာတွေကိုကျင့်ဆောင်မယ်ကျင့်ဆောင်ရမယ့်အရာတွေကိုကျွန်တော်တို့ရှောင်ကျင်ပြီးတော့နေဖို့အရေးကြီးတယ်ကုရ်အန်ကဟလာလ်လုပ်ထားတဲ့အရာတွေကိုကျွန်တော်တို့စားတောက်ရမယ်။ကုရ်အန်ကဟာရမ်လုပ်ထားတဲ့အရာတွေကိုကျွန်တော်တို့ရှောင်ကျင်ရမယ်။အဲဒီလိုလိုက်နာသွားပြီးကုရ်အန်ကပြထားတဲ့စီးပွားရေးပုံစံကိုကျွန်တော်တို့ရွေးချယ်ရမယ်။ကုရ်အန်ကတားမြစ်ထားတဲ့စီးပွားရေးပုံစံကနေပြီးတော့ကျွန်တော်တို့ရှောင်ကျင်မယ်ဆိုရင်ကျွန်တော်တို့ဟာကုရ်အန်ပေါ်မှာလိုက်နာတဲ့ပုံကိုယ်တွေဖြစ်သွားမယ်။ပုံကိုယ်ထူးတွေဖြစ်သွားမယ်။ပုံကိုယ်မြတ်တွေဖြစ်သွားမယ်။ကုရ်အန်နဲ့နှိစပ်သွားတဲ့အပေါ်မှာကုရ်အန်ဝါလီဇင်ဒဂီကျွန်တော်တို့ထဲမှာဝင်လာတဲ့အပေါ်မှာကျွန်တော်တို့ရဲ့အမြင်မှာလူတွေရဲ့အမြင်မှာ
ကျွန်တော်တို့ရဲ့ပုံစံဘယ်လိုပဲရှိနေပါသေးသို့တော့အလောင်းရှင်မြတ်ရဲ့ဌာနောပါမှာကျွန်တော်တို့ရဲ့အစင်တန်းဟာတော်တော်မြင့်သွားတစ်ချိန်လုံးကကုရ်အာန်ရဲ့ဇင်ဒဂီမရှိတဲ့ပုံကိုယ်တွေကကုရ်အာန်ပေါ်မှာလိုက်နာမှုမရှိခဲ့တဲ့အချိန်လုံးကဆာဟာဘာတာဝကတွေရဲ့အချိန်နေကုရ်အာန်ကျမ်းတော်မြတ်ကိုနားထောင်ပြီးလိုက်နာပြီးကျင့်သုံးပြီးတော့နေထိုင်လိုက်တဲ့အခါမှာသူတို့ရဲ့ဇင်ဒဂီဘဝတော်တော်ပြောင်းလဲသွားတယ်။ Hazrat Abu Bakr Siddiq radiyallahu ta'ala takhin Sahaba Tawaka တွေမှာအမွန်မြတ်ဆုံး Sahaba Tawaka ဖြစ်တယ်။ Hazrat Abu Bakr Siddiq radiyallahu ta'ala takhin Iman ကိုလက်ခံတာအလွန်အမတန်မှလွယ်လွယ်ကူကူပဲ Iman ကိုလက်ခံနိုင်။တနေ့သူစီးရီးယားနိုင်ငံကိုအလဲသွားတယ်စီးပွားရေးကိစ္စစီးပွားရေးကိစ္စနဲ့ရောက်ရှိတဲ့အခါမှာသူဟာအိမ်မက်တစ်ခုမက်အဲ့ဒီအိမ်မက်ကအလူသဘောကိုသူသိကျင်တဲ့အပေါ်မှာအဲ့ဒီခေအဲ့ဒီခါကမိုးကြကျန်းအင်ဂျင်ကျန်းလေးလာထားတဲ့ပညာရှင်ကြီးတစ်ပါးစီသူအိမ်မက်ကတဘောကိုတိကျင်တော့သူအိမ်မက်ကိုသွားပြောပြအဲ့ဒီပညာရှင်ကြီးကဟာဇရတ်အဘူဘကရ်ဆစ်ဒီကရာဒီအလာဟူတာလန်ပြောလိုက်တဲ့ပြောပြတဲ့အိမ်မက်ကိုနားထောင်ပြီးအိမ်မက်ကတဘောကိုတင်ပြတယ်မိတ်ဆွေတဲ့တိတ်မကြခင်အတင်တို့ရဲ့ဒေတာမှာအတင်နေတဲ့နေရာမှာနောက်ဆုံးနဗီပွင့်လိမ့်မယ်အဲ့ဒီနဗီအသက်ထင်ရှားရှိစဉ်ကာလမှာအဲ့ဒီနဗီရဲ့အတင်ဟာညာလက်ယုံဖြစ်လိမ့်မယ်အဲ့ဒီနဗီရဲ့အားကိုအားထားရတဲ့မိတ်ဆွေဆဟာဘာဖြစ်လိမ့်မယ်အဲ့ဒီနဗီကြီးကွယ်လွန်သွားပြီးတဲ့နောက်ပိုင်းအသင်ဟာအဲ့ဒီနဗီရဲ့ခလီဖာလို့ခေါ်တဲ့ကိုယ်စားလှယ်အနေနဲ့မူဆလမန်ဒုတိယလုံးအသင်ဟာအုပ်ချုပ်ရလိမ့်မယ်ဆိုပြီးတော့အိမ်မက်ကသဘောတရားကိုတင်ပြလိုက်တဲ့အခါမှာဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလာဟူတာလန်အဲ့ဒီအိမ်မက်ကိုအိမ်မက်ကအလိုသဘောကိုအိမ်မက်မက်ခဲ့တာပေါ့ဘသူ့မှမပြုံးသူယင်ထဲမှာတင်ထားတယ်သူသိတယ်ခေါ်သာသိတယ်အခုနအရှိရအင်ဂျီလ်ကပညာရှင်တည်တယ်မက္ကာရှေမြို့တော်မှာဆယ်ယဒุลအမ်ဘီယာအဖဇလุลအမ်ဘီယာခါတမุลအမ်ဘီယာဆယ်ယဒุลမုရ်ဆလင်ရှဖီအุลမုဇနီဘင်ဆာဟီဘူတာဂျီဝလ်မီရာဂျ်အာဟမဒ်မုဂျ်တဘာမုဟမ္မဒ်မုစတဖာဆလ္လာလာဟူအလัยဟီဝဆလမ်ကတတ်တော်40မှာနဘူဝတ်ကဘွေရပြီးတဲ့နောက်ပိုင်းနဗီဖြစ်ပြီးတဲ့နောက်ပိုင်းလူသားတွေကိုအလ္လာဟ်ဘက်ကိုဖိတ်ခေါ်ရမယ်။ဖန်သင်းရှင်ဟာအလ္လာဟ်တပါးတည်းဖြစ်တဲ့အတွက်ကိုယ်ဝယ်ထိုက်တော်မူသောအရှင်လဲအလ္လာဟ်တပါးတည်းဖြစ်ရမယ်ဆိုတဲ့တာဝန်ကိုထမ်းဆောင်ဖို့အတွက်ပထမဦးဆုံးအနေနဲ့ဖိတ်ခေါ်လိုက်တဲ့ပုဂ္ဂိုလ်ဟာဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ကိုဖိတ်ခေါ်တယ်။အသင်အီမန်ကိုလက်ခံလိုက်ပါကလီမာဖတ်လိုက်ပါ dunia မှာလည်းအောင်မြင်မယ်အာခိရတ်မှာလည်းအောင်မြင်မယ် Hazrat Abu Bakr Siddiq radiyallahu ta'ala ကတမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ကိုအမိန့်ရှိတယ်အသင်ဟာနဗီဖြစ်တယ်အသင်ပေါ်မှာကျမ်းတော်မြတ်ကုရ်အာန်ကြားတယ်လို့အသင်ပြောတယ်နောက်အသင်ဟာအလ္လာဟ်ဘက်ကိုဖိတ်ခေါ်နေတယ်အဲ့တော့အသင်ကိုတစ်ခုလောက်တော့မေးပြစီHazrat Abu Bakr Siddiq radiyallahu ta'ala anga tamanna mi sallallahu alaihi wasallam go amain shi de mad dalil ma tadai atin nabi phye chang chwe chaw ni da ba athaw tha shi le athaw tha le takhu law pya ba so pi lo Hazrat Abu Bakr Siddiq radiyallahu ta'ala anga mi myan naw Hazrat Abu Bakr Siddiq radiyallahu ta'ala anga mi myan naw tamanna mi sallallahu alaihi wasallam ga အမင်းရှိတယ်
အသင်းနဲ့ရောင်းဝယ်ဖောက်ကားမှုကိစ္စနဲ့မုလ်ကိရှမ်လို့ခေါ်တဲ့ဆီးရီးယားနိုင်ငံကိုသွားတဲ့အခါမှာညတညမှာအသင်းအိမ်မက်တစ်ခုမက်ခဲ့တယ်အဲ့ဒီအိမ်မက်ဟာငါကိုရောနဗီဖြစ်ခြင်းရဲ့အထောက်ထားပဲဆိုပြီးတော့ဟာဇရတ်အဘူဘကာရ်ဆစ်ဒီကရာဒီအလ္လာဟ်တာလန်ကိုပြောတာနဲ့တပြိုင်နက်တည်းဟာဇရတ်အဘူဘကာရ်ဆစ်ဒီကရာဒီအလ္လာဟ်တာလန်ကအဲ့ဒီအချိန်မှာပဲအဲ့ဒီနေရာမှာပဲတမန်တော်မြတ်ဆလ္လာဟူအလัยဟိဝဆလမ်တမ်တော်ပါမှာကလီမာဖတ်လိုက်တယ်လာအီလာဟီလလာမုဟမ္မဒူရဆူလူလာအရှဟဒူအလ္လာအီလာဟီလလာဝအရှဟဒူအန်နမုဟမ္မဒန်အဘဒူဟူဝရဆူလူဆိုပြီးတော့ကလီမာဖတ်ပြီးတော့တမန်တော်မြတ်ဆလ္လာဟူအလัยဟိဝဆလမ်ရဲ့နဲ့အတူတကွသာသနာကျူပတ်မှုတွေလုပ်ခဲ့တယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝဆလမ်ပယ်လုံးဘူးရဲ့နောက်ပိုင်းမှာလဲနှစ်နှစ်ကြော်ကြော်နှစ်နှစ်ကြော်ကြော်ဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ကအွမ္မတ်ကိုဥဆောင်ဥရွက်လုပ်ပြီးတော့အမီရူလ်မွအ်မီနီနေနဲ့အုပ်ချုပ်ပြီးတော့နေခဲ့တယ်အဲ့တော့ဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ဒီကုရ်အာန်ရဲ့အစာကိုကျွေးလိုက်တဲ့အခါမှာဟာဇရတ်အဘူဘကာဆစ်ဒီကရဲ့အခြေအနေကဘလောက်ပြောင်းလဲသွားလဲဘလောက်တောင်အစတထုတ်ထိတ်ကိုရောက်သွားလဲသူရဲ့နှလုံးသားတွေထဲမှာသူရဲ့ခန္ဓာကိုယ်ထဲမှာကုရ်အာန်ဝါလီဇင်ဒဂီကုရ်အာန်ရဲ့ဘဝခန္ဓာကိုယ်ထဲမှာဝင်လိုက်တဲ့အပေါ်မှာသူရဲ့အပြောအဆိုတွေအနေထိုင်တွေအစားအသောက်တွေစီးပွားရေးတွေဘလောက်တောင်ပြောင်းလဲသွားလဲဘလောက်တောင်မြင့်မားသွားလဲတနေ့ဟဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ရဲ့ဇနီးတွေကဟဇရတ်အဘူဘကာဆစ်ဒီကိုပြောတယ်ရှောက်တင်တယ်ကျမအိမ်မှာမုတ်အချိုတစ်မျိုးဟလဝါလိုအရာတစ်မျိုးလောက်လုပ်ပြီးတော့စားကျင်တယ်အဲ့ဒီအတွက်ပတ်စံလေးပေးပါဆိုပြီးတော့ဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ကိုထာနောပါမှာတောင်းခံတော့ဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ကဇနီးတွေကိုပြောတယ်ငါ့ကိုရတဲ့ဘိုက်တုလ်မာလ်ကလာစားကနေစဉ်ရိုးရိုးသားသားစားတောက်ဖို့ပဲလာစားရတာအပူအနေနဲ့အချိုမုတ်တွေဟလဝါတွေစမိုင်းတွေစားဖို့အတွက်အဲ့လောက်လာစားရထားတာမဟုတ်ဘူးအဲ့တော့ဇနီးတွေကဒီမုတ်လေးလှုပ်စားကျင်တော့သူတနေ့တနေ့ရတဲ့ဈေးဘိုးတွေကနေပြီးတော့စုစုပြီးတော့ရက်20တလလောက်စုပြီးတဲ့နောက်ပိုင်းမှာသူဟာအခုနသူစားကျင်တဲ့မုတ်အချိုမုတ်လေးလှုပ်လိုက်တယ်လောက်ပြီးတဲ့နောက်ပိုင်းမှာမိမိလက်စားတော့တဲ့ဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ကိုကျွေးတော့ဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ကတရားစားပြီးတော့ဇနီးတွေကိုမေးတယ်ဒီအချိုမုတ်လုတ်တဲ့ပတ်စံကဘယ်ကရသွားတာလဲဒီဟလဝါလုတ်တဲ့ပတ်စံကဘယ်ကရသွားတာလဲတော့ဇနီးတွေကဖြေတယ်ကျွန်မနေ့စဉ်ရတဲ့ဈေးဘူးတွေကနေပြီးတော့ချွေတာပြီးတော့ချွင်းချံပြီးတော့ကျမစုပြီးတော့ဟလဝါလေးထိုးလိုက်တာပါဟဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ကဇနီးတွေကိုပြောတယ်အဲ့ဒါဆိုလို့ရှိရင်တော့ငါရတဲ့ဘိုက်တုလ်မာလ်ကလာစားရရမှာဒီဟလဝါဘိုးကပိုးနေတယ်ဥပမာဖြင့်လာစားဒေရဟမ်တရာရတယ်ဆိုရင်ဒီဒေရဟမ်ဒီဟလဝါလုတ်တဲ့ဒေရဟမ်၅ပြားလောက်ကပိုးနေတယ်အဲ့ဒါကြောင့်ရှေ့လာနေစပြီးတော့ဒေရဟမ်တရာလာစားယူမဲ့အစား၅ပြားလျှော့ပြီးတော့ဒေရဟမ်၅ပြားလျှော့ပြီးတော့65ပြားပဲမိမိလာစားကိုယူတယ်ဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလ္လာဟ်တာလန်ကဒီဇူဟဒ်ဒီဒုနီယာလောကကိုစွန့်လွတ်မှုဒုနီယာလောကရဲ့ချစ်စိတ်ကင်းမဲ့မှုအစားအသောက်ကချစ်စိတ်ကင်းမဲ့မှုဘလို့ဖြစ်လာတာလဲရူဝိညာဉ်ကိုကုရ်အာန်ကအစာကျွေးပြီးတော့ဝိညာဉ်ကြီးตายနေတယ်ဖွင့်ပြိုးနေတဲ့အခါမှာသူဟာဒီစိတ်တွေဝင်လာတာဒီအနေထားတွေဖြစ်ပေါ်လာတာအဲ့ဒီစိတ်ကြောင့်သူဟာမိမိရတဲ့လစာကိုပိုးနေတယ်လို့ထင်ပြီးတော့ရှော့ချလိုက်တယ်မိမိရတဲ့အခွင့်အရေးကိုဘိုက်တုလ်မာလ်ကနေရနေတဲ့လစာကိုပိုးနေတယ်ဆိုပြီးတော့ထင်ပြီးတော့သူဟာရှော့ချလိုက်တာအဲ့လိုပုပ်ကိုကသူများအဲ့ထောင်ထဲကပတ်စံကိုဘယ်လိုပုံစံနဲ့မတော်မတရားလိန်ပြီးတော့ညာပြီးတော့ပတ်ပြီးတော့ဗတ်ပြီးတော့ဘယ်လိုသွားပြီးတော့စားမှာလဲ
ุรอานเนี่ยคานาโกเนี่ยกุรอานเนี่ยวิญญาณเนี่ยอาสาจ้วยไล่ได้คามาลูฮาตรอเปี่ยงเหมี่ยวแต่ปุ๊กกูผิดตัวเลยไอ้นี่ฮะซรัตอบูบักรซิดดิกเปตูตะนี่ပြောแก่ได้สกาฮะอิสลามเนี่ยตะไม้มาตะไม้ตื่นตัวได้สกาตะคนตูပြောแก่ฮะซรัตอบูบักรซิดดิกรอฎิยัลลอฮุตะอาลาตะนี่ตะมานุมยาศ็อลลัลลอฮุอะลัยฮิวะซัลลัมกะกะซวายตะบูกลูกขอได้ตาตนะจูบันมุปิลุเตมักกะชวยမျိုးတော့ကနေပြီးတော့กิโลเมตร 1,100 အဝေးကိုသွားပြီးတော့သာသနာကြိုးပမ်းမှုပြုလုပ်ရမယ်အဲ့ဒီခရီးစဉ်အတွက်အဲ့ဒီသာသနာကြိုးပမ်းမှုအတွက်တစ်ဖက်ကနေပြီးတော့လူတွေရဲ့အသက်တွေလိုသလိုလူတွေရဲ့ခန္ဓာကိုယ်တွေရင်းရသလိုလူတွေရဲ့အဥ္စာပစ္စည်းတွေလည်းရင်းရတယ်အဲ့တော့တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကမစဂျစ်နဘူဝီမှာအဲ့လမ်းလှုပ်လိုက်တယ်ဂဇဝါယ်တဘုတ်အတွက်ဘသူတွေမြမိမိဥစ္စာပစ္စည်းတွေလှူဒန်းမလဲဆိုပြီးတော့ကြီးညာလိုက်တဲ့အခါမှာဆာဟာဘာတာဝကတွေကမိမိတတ်နိုင်တဲ့အရာတွေအားလုံးယူလာပြီးတော့မစဂျစ်နဘီမှာလာပြီးတော့ပုံချတယ်။ဟာဇရတ်အူမာရာဒီအလာဟူတာလန်တခင်ကလည်းမိမိအိမ်မှာရှိတဲ့အရာဝတ်စုတွေမိမိရဲ့ပိုင်ဆိုင်မှုတွေအားလုံးတဝက်ကိုအိမ်မှာထားတယ်တဝက်ယူလာပြီးတော့အိမ်မှာပုံလိုက်တယ်။မစဂျစ်နဘီမှာပုံလိုက်တယ်။တဝက်ကိုအိမ်မှာထားတယ်အမှန်တော့မြတ်ကြီးဆလ္လာလာဟူအလัยဟိဝါဆလမ်ကဟဇရတ်အူမာရာဒီအလာဟူတာလန်ကိုမေးတယ်။"ဟိုအူမာအိမ်မှာဘာထားခဲ့လဲ"ဟဇရတ်အူမာရာဒီအလာဟူတာလန်ကကြေးပေးတယ်"အိမ်မှာကျွန်တော်ပိုင်ဆိုင်မှုရဲ့တဝက်ထားခဲ့တယ်တဝက်ဒီမှာယူလာလိုက်ခြင်းဖြစ်တယ်"တောင်းနေကြတော့ဟဇရတ်အဘူဘကာဆစ်ဒီကရာဒီအလာဟူတာလန်လည်းတော်များများဥစ္စာပစ္စည်းတွေယူလာပြီးတော့မစဂျစ်နဘီမှာပုံချလိုက်တယ်တမန်တော်မြတ်ဆလ္လာလာဟူအလัยဟိဝါဆလမ်ကဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလာဟူတာလန်ကိုမေးတယ်အိမ်မှာဘာထားခဲ့လဲဟာဇရတ်အဘူဘကာဆစ်ဒီကရာဒီအလာဟူတာလန်ကတမိုင်းတွင်နေစကားပြောခဲ့တယ်ယာရဆူလလာကျွန်တော်အိမ်မှာဘာမှမရှိတော့ဘူးအလာနဲ့ရဆူလပဲထားပြီးကျွန်တော်အကုန်ယူလာလိုက်ဒီလိုမျိုးသာသနာအတွက်မိမိရဲ့အဥ္စာပစ္စည်းတွေပုံဩပြီးတော့လူတန်းကျင်တဲ့စိတ်ဇရေးကျင်တဲ့စိတ်တွေဒါဘယ်ကဝင်လာတာလဲကျမ်းတော်မြတ်ကုရ်အာန်နဲ့ဆက်ဆက်နေလို့ပတ်သက်နေလို့ကုရ်အာန်ဝါလီဘဝဇင်ဒဂီငွေးမြူနေတဲ့အပေါ်မှာဒီပုံကိုယ်တွေကဒီအရေးချင်းတွေဝင်လာခြင်းဖြစ်တယ်အဲ့တော့ကုရ်အာန်ဟာမယက်အိမ်မှာဖတ်ယုံတက်တက်အလောင်းရှင်မြတ်ကချပေးလိုက်တာမဟုတ်ဘူးလူသားတွေအတွက်လူသားတွေရဲ့ဟီဒါယတ်နာမာအဖြစ်နဲ့အလောင်းရှင်မြတ်ကယခုလိုလမရမဇန်မှာကျမ်းတော်မြတ်ကုရ်အာန်ကိုခြားပြီးလိုက်တယ်။ရှဟာရူရမဒါန်အလ္လဇီအွန်ဇီလာဖီဟီလ်ကုရ်အာန်ကျမ်းတော်မြတ်ကုရ်အာန်ဟာရမဇန်လဟာထိုကဲ့သို့သောလဖြစ်တယ်။အဲ့ဒီလမှာငါအလောင်းရှင်မြတ်ကကျမ်းတော်မြတ်ကုရ်အာန်ကိုခြားပြီးလိုက်တာ။ရမဇန်နဲ့ကုရ်အာန်ကုရ်အာန်နဲ့ရမဇန်တော်ဆက်ဆက်မှုရှိတယ်တော်ပတ်သက်မှုရှိတယ်။အဲ့ဒါကြောင့်ပဲရမဇန်နဲ့ကုရ်အာန်နဲ့ပတ်သက်မှုရှိတဲ့အတွက်ရမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝါဆလမ်ကလမြရမဇန်မှာတရာဗီနမတ်စ်မှာကျမ်းတော်မြတ်ကုရ်အာန်ကိုခတ်တမ်ဖတ်တယ်။ဒီနေ့ ummat ကလည်းကျမ်းတော်မြတ်ကုရ်အာန်ကိုတရာဗီနမတ်စ်မှာခတ်တမ်ဖတ်ကြ။အဲ့တော့သူတော်စင်များခင်ဗျာအမီနမမယခင်ဗျာကျမ်းတော်မြတ်ကုရ်အာန်ဟာကျွန်တော်တို့ရဲ့ဘဝတစ်ခုလုံးตาရဖို့အတွက်လိုက်နာဖို့အတွက်ခြာပြီးလိုက်တယ်။ဒီကျမ်းတော်မြတ်ကုရ်အာန်ကိုကျွန်တော်တို့လိုက်နာမယ်ဆိုရင်ကျွန်တော်တို့ရဲ့ဘဝတွေตาရမယ်၊လှပမယ်၊တင့်တယ်မယ်၊ဖွံ့ဖြိုးမယ်။အားလုံးตายาဘူးအတွက်ကျမ်းတော်မြတ်ကုရ်အာန်ကဝိတရားတွေကျွန်တော်တို့ဘုံမှာရှိပညာရှင်တွေတင်ပြတယ်ဒီနေ့ကျွန်တော်တို့တာဝန်ဝိတရားတွေအားလုံးသိတယ်ဇနီးတွေကခင်မွန်းတွေရဲ့တာဝန်သိတယ်ခင်မွန်းတွေကဇနီးတွေရဲ့တာဝန်သိတယ်သားသမီးကမိဘရဲ့တာဝန်တွေကိုသိတယ်မိဘကသားသမီးတွေရဲ့တာဝန်သိတယ်အိမ်နာနေချင်းရဲ့တာဝန်တွေကျွန်တော်တို့သိတယ်ရွှေမျိုးသားချင်းရဲ့တာဝန်တွေသိတယ်ဒါမင်းကကျွန်တော်တို့မသိတာကကျွန်တော်တို့ဘုံမှာကုရ်အာန်နဲ့ပတ်သက်ပြီးဘာတာဝန်ရှိတယ်အဲ့ဒါကိုကျွန်တော်တို့မသိဘူးဒီနေ့ရမဇန်လရဲ့အစီအစဉ်အနေနဲ့မွတ်စလမန်တို့တရားလုံးကိုဇကာလက်ဆောင်ပါကျင်တာကကျမ်းတော်မြတ်ကုရ်အာန်ကတာဝန်ကျွန်တော်တို့မှာရှိတယ်ဒီတာဝန်တွေပါတယ်လဲဆိုတာကိုဇကာလက်ဆောင်ပါကျင်ပါတယ်ကုရ်အာန်ကတာဝန်ဟာတဲ့မွတ်စလမန်တိုင်းမွတ်စလမန်ဘိုင်းပေါ်မှာပညာရှင်တွေတင်ပြတယ်တာဝန်၄ခုရှိတယ်
نمبر ٹے کالم قرآن پر ایمان چنم یا قرآن بوما چنو رو ایمان تاون یوں چیا الحمدللہ مسلمان آلوہا چنم یا قرآن بوما ایمان تاون یوں چی دھارے ٹوٹیا تاون گارو قرآن پر محبت قرآن چنم یا کو چھکھیں آم چنم یا قرآن کو چنو رو چھکھیں نے الحمدللہ چھکھیں نے سورے لکھنا گا بال اذا احب شیئن اکثر ذکر لوٹیا کا ایا اٹھو چھ تو ابھی سو ارے ایا ارے لو یہ چاؤں کھنا کھنا پیو رہے چنرو قرآن کو چھ آم چنرو ریما قرآن کے زگارے قرآن کے اچاؤں نہیں چنرو کھنا کھنا پیو آم چنرو اتائیں وائیں نہیں ریما چنرو یہ اٹھائیں وائیں نہیں ریما قرآن کے ذکر چی نہیں آم قرآن اچاؤں پیو رہا چی آم تٹیا ٹاؤ ٹٹیا ٹاؤں گارو ترو یہ چیز ٹاؤں مسلمان امیوتا امیوتمی کھلی لو جی آلوں بوما ترو یہ چیز ٹاؤں پھر قرآن پر عمل قرآن بوما عمل لو آم لائن آم چین چو آم چین تو آم قرآن لا امی میاں چین چین بھی رو قرآن کا تام یہ ٹھا رہے امی میاں امی اچھا میاں قرآن کا تام یہ ٹھا رہے اچھا میاں شاؤں چین بو ڈوے چنو رو علم ٹاما یہ چیز ارے آلو بھی قرآن کا پیورے ایارے بوما عمل لو میں ٹا رہے ایارے بوما شاؤں بھی سو ہیں قرآن بوما چنو رو عمل لو ٹے قرآن بوما لائن آ رہے پو پوری پھر دوالے میں قرآن کے ٹٹیا ٹاؤں چنو رو چی بھی دوالے میں ضرور ٹھا ٹاؤں گا رو قرآن کی تلاوت چنو رو مسلمان کھٹے بوما چنو رو یہ بوا لینیوں جے چین کھٹے بوما تی چین ہے چنو رو اسے میں پیے یاؤں تی چین ہو چنو رو نیزین امیاں تلاوت لو نیا میں بلاو نائن ہے بلاو لو نائن ہے لو نائن دمیاں تیوے یائیں تیوے تمینا یائیں تمینا تووے یائیں پارا وے تووے یائیں پارا تووے تپارا پھن نائیں تپارا چنو رو نیزین ہے امیاں چنو رو تلاوت لو نیا میں قرآن نے چنو رو اسے توے تلاوت لو چھیں آبیے قرآن بوما چنو رو اسے توے شینے میں قرآن تلاوت لو چھیں آبیے قرآن بوما لے لا جیں آبیے قرآن گا باری کھائیں ڈھارے باری او ساؤں کھائیں ڈھارے باری او شاؤں کھائیں ڈھارے اے راری لے چنو رو تپکانے تیرا میں اللہ اسے میاں تکھیں چنو میاں قرآن بوما چین چین لائن آنے نے توفیق سوان پیتانا رو مبادی قرآن چنو میاں پا اچھے میاں گو لائن آبی قرآن گا تامیے ٹھارے اچھے ٹھیانے بیرو شاؤں چین آنے توفیق سوان پیتانا رو مبادی یکو لو مومیے لارے لامیہ رمضان ماں ٹھا گے رے روزہ رے گو اللہ اسی میاں لکھا نو مبادی چین ٹھا میں یٹی ہے روزہ رے گولے اللہ اسی میاں لکھا نو مبادی پھکے رے تراوی نماز تے گولے اللہ سین لکھا نو مبادی ناؤں پھا میں تراوی نماز کو لے اللہ سین لکھا نو مبادی تینے ماں لامیہ رمضان گو سوزی بھی رو لامیہ رمضان گے آمان لے لوہ میں کئی ساری نیما روزہ نیاما تراوی لامیہ رمضان گے آمان لے گو چین چین نائیں گے دلو ناؤں ناؤں نیٹے ماں لے لامیہ رمضان نے اللہ اسی میں تکھیں سوزی کوئیں لامیہ رمضان پو ماں امال لامیہ رمضان گے امال لے پو ماں لائن نا کوئیں اللہ اسی میں پیتانا رو مبادے واخر دعوانا ان الحمدللہ رب العالمین